ပြောရမလဲဟိုကျွန်တော်ဒီဇာတ်လမ်းလေးရိုက်ဖို့အတွက်လာပေါင်းများစွာကြိုးစားလာခဲ့ရတယ်ပေါ့နော်အာဒီနေ့ဒီချိန်မှာလာမယ့်မကြာခင်ဖေဖော်ဝါရီ17ရက်နေ့မှာဒီဇာတ်လမ်းတွဲလေးဒါမှဒီဖို့နေပြုံးခင်ရပြီပေါ့နော်အဲ့တော့ပရိသတ်ရဲ့ feedback အတန်လည်းပြန်ပြီးကျွန်တော်နားဆွနေပါတယ်ခက်ခဲရတော့ဒီကားရမှာမဟုတ်ပါဘူးဇာကားထဲမှာလည်းခက်ခဲဆိုတာရှိပါတယ်ဟိုကျွန်တော်တို့ကတော့ရန်ကြီးလဲစိုးရင်ကြောက်ကြပြီးတော့လည်းအဲ့လိုတော့မရှိပါဘူးဒါမဲ့ဟိုဇမိုင်းဝတ္ထုကလည်းအချိန်ဝါးကျင်းသွားပြီးသားအောင်မြင်ပြီးသားဝတ္ထုဖြစ်တဲ့အတွက်ကျွန်တော်ရိုက်ကူးတဲ့နေရာမှာတော့ဟိုတတိကြီးစွာထားပြီးတော့ကျွန်တော်ရိုက်ကူးခဲ့တာပါအဲ့ရတော့ကျွန်တော်ဒီနောက်ဟိုတင်ပြသွားသလိုပေါ့နော်ကျွန်တော်အလှူဒန်းနေအများကြီးလုပ်ခဲ့ပါတယ်အဲ့ဒီဟိုကျွန်တော်တော့ရိုက်ခဲ့တဲ့ရွာတွေမှာပေါ့အဲ့ဒီအပိုင်းကတော့ပြိသက်တွေတချို့ဟိုပြောသလိုပေါ့နော်ခြံခဲ့ရတာထွေထူးတော့မဟုတ်ပါဘူးဟိုကိုကြဆွဲဇယုတ်ကဒါဟိုအသားညွန့်ညွန့်မျက်နှာပြပြရုပ်ဆိုးဆိုးကြီးပါညာဆိုအဲ့လိုမျိုးကြောကျွန်တော်တို့လိုက်ရှာပြီးရိုက်ဖို့လည်းနည်းနည်းခက်တယ်အဲ့ဒီနေရာမှာဟိုဘယ်လိုပြောကျွန်တော်ကုကြဆဲနေရာမှာတိရုပ်ဆောင်တယ်ဆိုတာလည်းဟိုဘယ်လိုပြောဟိုကုကြဆဲဇိုက်ကိုကျွန်တော်တန်းနိုင်ဆုံးဟိုလိဆက်အောင်မှီအောင်ဟိုလုပ်နိုင်မယ့်ကိုကိုယုံကြည်ရတဲ့လို့လောက်တာပါတချို့ပရိသတ်တွေပြောသလိုမျိုးမျက်နှာပြပြကြီးဒီအဲ့ဒါကြောကျွန်တော်ဟိုခုနကျွန်တော်ပြောတယ်မှာပါလေတချို့ဒီကပြည်သက်တဘောဟိုတဘောဆန္ဒနဲ့ထတ်တူမကြပြီမယ်ကျွန်တော်အနည်းဆုံးဖြစ်အောင်ကြိုးစားထားပါတယ်ဆိုတဲ့အပိုင်းလေးပါတာပေါ့နော်မပွင့်ရင်ဆိုရင်လည်းမပွင့်ရင်ဘယ်လောက်ငယ်ရမယ်ဘယ်လိုဖြစ်ရမယ်ဘာဖြစ်အဲ့ဒါမျိုးကြတော့လေကျွန်တော်တို့ဟိုအရန်အရက်သူရတားထဲမှာတို့ရှာဖို့ကအင်မတန်ခက်ပြီးတော့ဟိုဘယ်လိုပြောမလဲဟိုအများကြီး train လောက်ရမှာပေါ့နော်ကျွန်တော်တို့တော့မှအခုရိုက်ခဲ့တယ်ဆိုတာဒေးလာလောက်ကြာပေါ့တကယ်အဲ့လိုမျိုးဟိုအသားညူမျက်နှာပြပြကြီးတွေဟိုကိုကြဆွေနေရာမှာထားမပုံးရင်နေရာကိုလည်းအဲ့လိုမပုံးရင်နဲ့ဝတ္ထုတွေကချွတ်ဆွတ်တူတဲ့ဒုံရှာဆိုလို့ရှိရင်ကျွန်တော်ထင်ပါတယ်ဒီဝတ္ထုကတော့ဇလန်တွက်နေတယ်ထွက်ဖို့တော်တော်ကြာပါလိမ့်မယ်အများကြီးတော့မျောလင်းစရာမရှိဘူးကျွန်တော်တို့ကဒီအချိုးမြတ်တွေရိုက်ခဲ့တဲ့ကားမှမဟုတ်တာအဓိကတော့အမှုပညာအရာကျွန်တော်တို့ဒီဟိုဇလန်နဲ့အမှုပညာဒီကောင်မတွေကဇလန်နဲ့ဖန်တီးတော့မယ်ဆိုတဲ့အခါကျတော့ဟိုပြောမယ်ဆိုရင်တော့ဟို message ကောင်းတဲ့ဟိုစောက်မျိုးเนาะဟိုပြိသတ်အနေနဲ့တကယ်ကိုစောင့်ကြည့်မယ်ဆိုတဲ့ပုံစံမျိုးဖြစ်စေချင်ပါတယ်ဒါကြောင့်ဒီဆရာမတို့ဒီစူပန်းငွေကိုကျွန်တော်ရွေးချယ်ပြီးရိုက်ခဲ့တာပါသူဒါ MRD ဖိုးဘက်ကဟိုသူတို့ရွေးချယ်တာဖြစ်ပါလိမ့်မယ်တကယ်တိုက်ဆိုင်သွားပါဒီထဲမှာလည်းကျွန်တော်တို့အမှတ်တရအနေနဲ့ကလေးတွေကိုဟိုကျောင်းဆရာမဇက်ဆိုတော့ဒါကလေးတွေဒီထဲမှာရှိတဲ့နဲ့စိတ်ဓာတ်ထားတဲ့စိတ်ဓာတ်အနေနဲ့ဗိုလ်ချုပ်ကဗျာလေးကိုလည်းကျွန်တော်တန်ဆင်သွင်းပြီးတော့ဟိုဆိုတော့နဲ့ဆိုပြီးတော့ထည့်ထားပါအခုနကကျွန်တော်ပြောသလိုပေါ့ဒီကျွန်တော်ရွှေရှင်လောကမှာရှိတဲ့စပုဇံလေးတွေစက်မှုလုံသားလေးတွေအတွက်တစ်ဖက်တစ်လမ်းနေပြီးတော့ဒါစောင့်ဝင်နေတဲ့အတွက်ပြည်လျောင်ဖြည့်ရှင်းပေးသလိုဖြစ်တယ်ပြီးတော့နောက်ထပ်အဲ့ဒီအပြင်သူတို့နောက်မှမိခိုးနေတဲ့သူတို့မိသားစုတွေသူတို့သားသမီးတွေသူတို့မိဘတွေပေါ့နော်သူဆွေမျိုးသားချင်းတွေရဲ့ချမ်းမာရေးလူမျိုးရေးတွေစောင့်ဝင်နေတွေကိုလည်းတစ်ဖက်တစ်လမ်းဖြည့်ရှင်းပေးရရောက်ပါတယ်ဒီနာလို့ကတော့ကျွန်တော်ရွှေရှင်ပဲလေဟိုရရမှာပဲနော်ဒီဇာတ်လမ်းတွေလည်းရရမှာပဲဗီဒီယိုလည်းကြာဆုံးတော့လို့ဗီဒီယိုရှိနေဗီဒီယိုရရမှာပေါ့ကိုဇလန်ရဲကိုအပိပရိသတ်တွေတော်များနေပါဘူး။ဘာကြောင့်လဲဇလန်ရဲဆိုတာကဒါအိန္ဒယ်ရောက်အထိပို့တဲ့အမှုပညာဖြစ်နေတော့ဇလန်တွေကိုတော်များစောင့်ကြည့်အပိနေကြတယ်။တချို့တွေလည်းဒီရုပ်ရှင်ဆိုလဲရုပ်ရှင်ကိုတကယ် quality မပြီးစူးစမ်းပြီးရိုက်နေကြတယ်လို့ဇလန်ရဲကိုလည်းဒါပရိသတ်လက်ခံလာတဲ့အမျှပေါ့နော်။ကောင်းတဲ့ကောင်းဖန်တီးနေကြမြင်ရပါဘူး။